အားလုံးပဲမင်္ဂလာပါကျွန်တော် BHM live channel ကနေပြန်လည်ပြီးခါမှကြိုဆိုပါရစေဆိုတော့ကျွန်တော်အပစ်စင်တိုင်းမှာကျွန်တော်တို့ဒီတနင်္ဂနွေနေ့မနက်9:00 နာရီမှာ BHM live channel နဲ့ဒီဖျိုင်နှုတ်ကပတ်တော်ကိုထုတ်လွှင့်ပါတယ်နောက်ပြီးမှညနေပိုင်း6:00 နာရီရနဲ့ဒီလို G-Talk အစီအစဉ်ရယ်နောက်ပြီးမှလူငယ်အစီအစဉ်တွေမှာလည်းကျွန်တော်တို့တရားနှုတ်ကပတ်တော်ကိုပုံမှန်ထုတ်လွှင့်ရရှိပါတယ်ဆိုတော့ထပ်လောင်းပြီးမှသတင်းကောင်းပါချင်တယ်လူကိုယ်တိုင်တကယ်ပါဝင်ဖို့လည်းဖိတ်ခေါ်တာ Battle Harvest Fellowship အနေနဲ့ကျွန်တော်တို့စနေနေ့9:00 နာရီခွဲမြန်မာစံတော်ချိန်မှာကျွန်တော်တို့က Zoom အပြင်ကျွန်တော်တို့တနာရီ web ဖြူချင်းစီစဉ်ရှိပါတယ်အဲ web ဖြူချင်းစီစဉ်မှာလူကိုယ်တိုင်ပါဝင်လို့ရတယ်အတူတကွဆူတောင်းလို့ရပါတယ်ဘယ်အသင်းတော်မှဆိုကျွန်တော်တို့ကဖိတ်ခေါ်ပါတယ်အဲအတွက်ကြောင့်အားလုံးပါဝင်ပေးဖို့လည်းကျွန်တော်ဒီကနေ့ဖိတ်ခေါ်ပြစေကျွန်တော်တို့ဖရားရဲ့နှုတ်ကပတ်တော်ကိုတို့ကလေ့လာကြပါစို့ဆိုတော့ဒီကနေ့ကျွန်တော်ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့ဆုတောင်းသူနဲ့ဖရားလက်ရာဆိုတဲ့ခေါင်းစဉ်အဖြစ်ကျွန်တော်ဝေငှသွားမှာဖြစ်ပါတယ်ဆိုတော့ဖရားရဲ့နှုတ်ကပတ်တော်ကိုကျွန်တော်ကြည့်ရအောင်အထူးသဖြင့်ကျွန်တော် base ယူမှာဗာလဲဆိုရင်တော့ဒီဒံယေလနော်ဒံယေလကျမ်းစာဝဲကျွန်တော်အဓိက base ယူသွားမှာဖြစ်ပါတယ်အခန်းကြီး1ကနေအခန်းကြီး6ကြားမှာကျွန်တော်အထူးသဖြင့်ဝေငှသွားမှာဖြစ်ပါတယ်ဆိုတော့လိုချင်တဲ့ကျမ်းပိုင်လေးတွေကိုကျွန်တော်အထူးသဖြင့်ဒံယေလရဲ့သူရဲ့ဆူတောင်းတဲ့တက်တာကိုကျွန်တော်ဒီမှာဝေငှချင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီဒံယေလရဲ့နော်ဒီတမျိုးနယ်ပြောရင်ဒံယေလလို့လည်းကျွန်တော်ပြောပါမယ်ဆူတောင်းသူလို့လည်းကျွန်တော်ပြောပါမယ်ဆိုတော့ကျွန်တော်ဆူတောင်းသူနဲ့ဖျားလဲရာဆိုတော့ကျွန်တော်ရှေးဥစွာနဲ့ဒီကောင်းစဉ်တက်တဲ့အတိုင်းကျွန်တော်ကြည့်ရအောင်ဆိုတော့ဒံယေလရဲ့ဘဝနောက်ကြောင်းလေးကိုကျွန်တော်ပြန်ပြီးခါမှကြည့်ကြရအောင်ဆိုတော့ဒီ605 BC မှာဘာဗလုန်လက်အောက်သို့ယူဒကကြာရောက်သွားပါတယ်။ဘာဖြစ်လို့လဲဆိုရင်ယူဒနဲ့ဣသေလနိုင်ငံဟာနှစ်ချမ်းကွဲတယ်။ကွဲသွားတဲ့အခါမှာဘာဖြစ်လာတယ်လဲဆိုရင်ယူဒဖျားရဲ့အလိုတော်တိုင်းသူတို့ကလိုက်မလျှောက်တော့ဆိုတော့လိုက်မလျှောက်တဲ့အခါမှာဖျားရှင်ကသူ့ရဲ့သားသမီးတွေသူ့ရှင်မှာပြန်လာဖို့အတွက်ကိုလိုချင်တဲ့အတွက်ကြောင့်ဘာကိုတုံးပြတယ်လဲဆိုရင်ဘာဗလုန်နိုင်ငံကြီးကိုတုံးပြပြီးခါမှာယူဒနိုင်ငံကိုတိမ့်ပိုက်တယ်အဲ့ဒါကဘလောက် BC ဘလောက်မှာလဲဆိုရင်605 BC မှာဘာဗလုန်လက်အောက်ကိုရောက်ရှိသွားတယ်ဘာဗလုန်လက်အောက်ကိုယူဒရောက်သွားတဲ့အခါမှာသူတို့တွေကိုနော်ဒီစစ်သုံးပန်းနေနဲ့ခေါ်သွားတယ်ဘယ်ကိုခေါ်သွားတယ်လဲဆိုရင်ဘာဗလုန်နိုင်ငံကိုခေါ်သွားပါတယ်အဲ့ထဲမှာဘာလို့လဲဆိုဒံယေလကိုယ်တိုင်ဆူတောင်းသူကိုယ်တိုင်လဲပါဝင်ပါတယ်အဲ့တော့ကဒီယူဒရှင်ဘုရင်ကဘာသူဖြစ်တယ်လဲဆိုရင်တော့ယောယကိမင်းကြီးပေါ့နော်စိုးစံနဲ့နှစ်ဖြစ်တယ်စိုးစံနဲ့နှစ်မှာပဲဘာဖြစ်လဲဆိုရင်ဘာဗလုန်ကယူဒပြည်ကိုတိမ့်ပိုက်တယ်နောက်ပြီးမှဘာဗလုန်တို့ပြောင်းရွှေ့လာတဲ့အချိန်မှာလည်းပဲနော်စစ်သုံးပန်းခေါ်သွားတဲ့အခါမှာဒံယေလနဲ့သူ့တငယ်ချင်းနဲ့ဣသေလလူငယ်တော်များများပါသွားတယ်ဆိုတာကိုနှုတ်ကပတ်တော်ထဲမှာဖော်ပြပေးထားပါတယ်ဆိုတော့သူတို့ဘာဗလုန်ကခေါ်သွားတဲ့အချိန်မှာဆူတောင်းသူဒံယေလဟာနော်သူတို့လူပြိုပေါက်စအရွယ်လေးပဲရှိပါသေးတယ်နောက်ပြီးမှဒံယေလဟာယေရုရှလင်မြို့ရဲ့အထက်တန်းလွှာမိသားစုတဲကနဲ့ပေါက်ဖွာလာတဲ့လူငယ်လေးဖြစ်ပါတယ်နောက်ပြီးမှဘာဗလုန်နိုင်ငံမှာရောက်လာတဲ့အခါမှာနော်တကယ့်ဉာဏ်ရည်ထက်မြက်တဲ့အဲမှာပါဝင်တဲ့နော်လူငယ်တယောက်လည်းဖြစ်တယ်ဆိုတာကိုကျွန်တော်နှုတ်တော်ထွက်ကိုကျွန်တော်လေ့လာခြင်းအပြင်တွေ့နိုင်ပါတယ်။နော်ဒံယေလအခန်းကြီး1အပိုက်ငယ်4မှာဆိုရင်ဘာဗလုန်တို့ကနန်းတော်၌အုပ်ချုပ်ရေးမှုများအဖြစ်လေ့ကျင့်ပေးရန်ရွေးချယ်ခံရတယ်လို့တယောက်ဖြစ်တယ်။ဆိုတော့သူတို့ယူဒပြည်နဲ့ဘာဗလုန်နိုင်ငံကိုခေါ်သွားတယ်။ဘာဗလုန်နိုင်ငံရဲ့နန်းတော်ဒီမှာအုပ်ချုပ်ဖို့အတွက်ကိုရွေးချယ်တဲ့အထဲမှာနော်သူကလည်းပါဝင်တဲ့လူတယောက်ဖြစ်တယ်ဆိုတာကိုဒံယေလ1နဲ့နောက်အခန်းကြီး1ပိုက်ငယ်4မှာပေါ်ပြပေးထားတယ်။ဆိုတော့ဒံယေလရဲ့တက်တာကိုကျွန်တော်ကြည့်မယ်ဆူတောင်းတဲ့လူရဲ့တက်တာကိုကျွန်တော်ကြည့်မယ်ဆိုရင်ဘာဗလုန်ရဲ့နေ့ရက်ကာလဟာနော်ဘာဗလုန်ရဲ့နေ့ရက်ကာလဟာရှည်လျပါတယ်သူ့ထက်တောင်မှဒီဒံယေလရဲ့အသက်တာကပိုပြီးခါမှရှည်လျတယ်ဆိုတာကိုကျွန်တော်ကတွေ့လို့ရပါတယ်တမျိုးနဲ့ပြောရရင်တော့နော်ဒီဆူတောင်းသူဒံယေလဟာဘာဗလုန်အင်ပါယာထက်ပိုပြီးခါမှအသက်ရှည်တယ်ဆိုပြီးခါမှကျွန်တော်ကနှုတ်တော်ထွက်မှာတွေ့လို့ရပါတယ်ဘာဖြစ်လို့လဲဆိုရင်ဘာဗလုန်တိုင်းပြည်ကြီးဟာနေဗုခဒ်နေဇာမင်းကြီးရဲ့တားလက်ထက်ရောက်တဲ့အခါမှာနော်ဒီဗေဒတိရှင်ဘုရင်ကုရုမင်းကြီးက939 BC မှာပြန်ပြီးခါမှာဂျေရုဆလင်မြို့ကြီးကိုနော်ဒီဘာဗလုန်နိုင်ငံကိုသိမ်းပိုက်တယ်နော်ဂျေရုဆလင်မြို့အပါပေါ်ပေါ့နော်အဲ့အရာကိုသိမ်းပိုက်တယ်ဆိုတဲ့အကြောင်းအရာကိုဒံယေလအခန်းကြီး10အပိုက်ငယ်1မှာကျွန်တော်ကတွေ့လို့ရပါတယ်အဲ့လိုပဲအဲ့အချိန်မှာလဲကုရုမင်းကြီးလက်ထက်မှာနော်
ကုရုမင်းကြီးလက်ထက်မှာလဲဒန်ရီလာကဆက်လက်ပြီးခါမှာတိုင်းပြည်အုပ်ချုပ်တဲ့တစိတ်ဒေတာနေရာခေါင်းဆောင်ပိုင်းမှာပါဝင်နေဆိုဖခင်ရဲ့နှုတ်ကပတ်တော်ကိုလေ့လာလို့ရှင်ကျွန်တော်တွေ့လို့ရပါတယ်နောက်ပြီးခါမှာဆူတောင်းသူဒန်ယေလဟာနိုင်ငံတော်ကိုပြန်လည်ပြီးခါမှာတီဆောက်ဖို့ဂျေရုဆလင်မြို့ကိုပြန်လာကြတဲ့ဘီနန်ဒန်ဘေးခံရတဲ့ဂျူးရီကိုလည်းเนาะသူအသက်ရှင်ပြီးမှမြင်တွေ့ရတယ်ဆိုတာကိုကျွန်တော်နှုတ်တော်ထွက်ကိုဖတ်ရင်ကျွန်တော်ကတွေ့လို့ရပါတယ်เนาะဆိုတော့အဲအကြောင်းအရာကိုကျွန်တော်ဘယ်မှာတွေ့လို့ရတယ်လဲဆိုဣဇရာအခန်းကြီး1အပိုက်ငယ်1ကနေ4မှာကျွန်တော်ဖတ်လို့ရှိရင်တွေ့လို့ရပါတယ်ဆိုတော့အပိုက်ငယ်1မှာယေရမိဆိုသောထာဝရဘုရား၏အမိန့်ပေရတိရှင်ဘရင်ကုရုနန်းဆံပထမနှစ်တွင်နဲ့ထာဝရဘုရားနှိုးဆော်တော်မူခြင်းအားဖြင့်အပိုက်ငယ်နှစ်ဘီမှာယူဒပြည်ဂျေရုဆလင်မြို့၌အိမ်တော်ကိုငါတည်ဆောက်ရမည်အကြောင်းမှာထားတော်မူတော်တဲ့အပိုက်ငယ်3မှာထို့ကြောင့်နဲ့တင်တို့တွင်အပေသူသည်ဘုရားလူဖြစ်သည်။ထိုသူနှင့်ထာဝရဘုရားရှိပါစေသောယူဒပြည်ယေရုရှလင်မြို့သို့တွား၍ထာဝရဘုရားသခင်၏အိမ်တော်ကိုငါတည်ဆောက်ရမည်အကြောင်းအပိုက်ငယ်၄ဘီမှာယေရုရှလင်မြို့မှာရှိတော်မူသောဘုရားသခင်အိမ်တော်အဖို့အလိုလိုလှူသောအလှူတပါရွှေငွေဥစ္စာတရိษံနှင့်မဆအစေဟုမိန့်တော်မူ၏ဆိုပြီးခါမှဣဇရာနော်အခန်းကြီး1အပိုက်ငယ်1ကနေ4မှာကုရုမင်းကြီးရဲ့အကြောင်းအရာကိုဖော်ပြပေးထားတယ်ဆိုတော့ဒီဒံယေလအခန်းကြီး10အပိုက်ငယ်1နဲ့သွားပြီးချင်းချိန်လိုက်တဲ့အခါမှာဒီဗိမာန်တော်စောက်ဖို့ယူဒလူတွေပြန်လာတဲ့အခါမှာဒံယေလကလည်းအသက်ရှင်နေတယ်ဆိုတာကိုကျွန်တော်တို့ကတွေ့လို့ရပါတယ်ဆိုတော့ဆူတောင်းသူဒံယေလဟာနော်ဖျားပိုင်းမှာဆူတောင်းအားကြီးလာတဲ့အခါမှာသူရဲ့ဆူတောင်းချက်အဖြစ်ဖျားရဲ့လက်ရာတွေကျွန်တော်တို့ကတွေ့လို့ရရှိပါတယ်အဲဒါဖျားရဲ့လက်ရာတွေကိုကျွန်တော်တို့ကတွေ့လို့ရပါတယ်ဆိုတာကိုထပ်လောင်းပြီးမှကျွန်တော်ခွန်အားပေးခြင်းနဲ့ဆိုတော့ဒီဆူတောင်းသောသူရဲ့နော်ဘဝရဲ့အခြေအနေနောက်ကြောင်းရာဆုံးကိုကျွန်တော်တို့ကသိရှိပြီးပါပြီဆိုတော့ဒံယေလကငယ်ကလေးရနဲ့နော်တထေးတကြွဘဝနဲ့ကြီးပြင်းလာပေမဲ့လည်းပဲဖျားကိုကြောက်ရွံ့တဲ့လူငယ်လေးပါဘာလို့ဆိုယူဒပြည်ကိုနော်ဘာဘလုန်ကတိမ့်ပိုက်တဲ့ခါမှာလဲသူဖျားရှင်ကိုဆက်လက်ပြီးခါမှာကိုးစားပြီးခါမှာအသက်ရှင်တဲ့အခါမှာဖျားရှင်ကသူ့ဖက်မှာရှိတယ်ဆိုတော့ကိုကျွန်တော်နှုတ်ဘတ်တော်ကိုကျွန်တော်လေ့လာတဲ့အခါမှာပို့ပြီးမှသဘောပေါက်မလို့ထင်ပါတယ်ဆိုတော့ကျွန်တော်ကြည့်ရအောင်ဆူတောင်းသူရဲ့နောက်ကျောင်းရာဇဝင်ကိုကျွန်တော်လေ့လာပြီးပြီဆိုတော့ဆူတောင်းသူရဲ့ရွေးချယ်မှုကိုကျွန်တော်ကလေ့လာကြည့်အောင်အဲ့ဒါကဒံယေလအခန်းကြီး1မှာကျွန်တော်ကြည့်ရအောင်ဆိုတော့အပိုက်ငယ်2မှာဒံယေလအခန်းကြီး1အပိုက်ငယ်2မှာနေဗုခဒ်နေဇာလက်ထက်တို့နော်သူတို့ကယူဒပြည်ကနေခေါ်ဆောင်ပြီးနေဗုခဒ်နေဇာရဲ့လက်ထက်မှာသူတို့အနှံတဲ့အနှံတော်မူ၍တဲ့အပိုက်ငယ်3နဲ့4မှာနေဗုခဒ်နေဇာမင်းကြီးကမိမ့်မဆိုးအုပ်အာရှပေနတ်ကိုခေါ်၍တဲ့နော်ဒီအချက်5ချက်အပြင်ပြည့်စုံသောဤတေလလူဒီကိုနန်းတော်အုပ်အရာအတွက်ကိုဘာလို့ပို့လို့လဲဆိုရင်တင်နန်းပေးပါဆိုပြီးခိုင်းနိုင်ထားတယ်အဲ့အချက်5ချက်ကိုကြည့်အောင်ဘယ်လိုမျိုးချက်တွေလဲမကောင်းသောလက္ခဏာနဲ့ကင်းသောသူဖြစ်ရမယ်တဲ့လှသောအစင်းတရာနဲ့ပြည့်စုံသောသူဖြစ်ရမယ်တဲ့နံပါတ်3ချက်ကကောင်းသောဉာဏ်နဲ့ပြည့်စုံသောသူဖြစ်ရမယ်နံပါတ်4ချက်ကအထူးထူးအပြားပြားသောအတတ်ပညာများကိုလေ့လာရင့်တင်ယူနိုင်သောသူဖြစ်ရမယ်တဲ့ငါကနန်းတော်၌အမှုတော်ထမ်းဆောင်ခြင်းငါတဲ့စွမ်းရည်နော်ရှိသောလူပြိုရီဖြစ်ရမယ်ဆိုပြီးခါမှာနော်ဒီအချက်5ချက်အပြင်သူကရွေးခိုင်းပါတယ်ဒီအချက်5ချက်နဲ့ပြီးတော်သူကဒါနော်ဒီနန်းတော်နေရာမှာအုပ်ချုပ်ရေးမှုမှာပါဝင်လို့ရမယ်ဒါတော့မှကြိုက်တဲ့လူဘာလို့မရဘူးဒီမှာစီးမြင့်တစ်ချက်ရှိတယ်ဤတေလမင်းမျိုးမင်းသားထဲကရွေးကောက်တော်သူဖြစ်ရမယ်တဲ့ဤတေလလူမျိုးထက်ကမင်းသားမင်းတွေဆိုတော့တထေးတကြွယ်တကယ်ကမှဘယင်နီနဲ့နီးကပ်တဲ့ဆွေမျိုးသားချင်းနေရနဲ့ပေါက်ဖွာလာတဲ့လူငယ်လူလင်ပြူတွေဖြစ်ရမယ်ဆိုပြီးခါမှာဒီဘာဘလုန်မင်းကြီးကနော်ဒီမှာပြညတ်ထားတာကိုကျွန်တော်ကတွေ့လို့ရပါတယ်သူတို့ကျင့်ပြီးမှတဲ့ဘာလို့ရမလဲဆိုရင်ခါလဒဲဘာသာအတက်ကိုတင်စေဆိုပြီးခါမှာဖော်ပြပေးထားတယ်ဆိုတော့ဒီမှာကြည့်လိုက်တဲ့အခါမှာဘာဘလုန်နော်မင်းကြီးကိုယ်တိုင်ကဘာဘလုန်အင်ပါယာရဲ့မင်းကြီးကိုယ်တိုင်ဖြစ်တဲ့နေဗုခဒ်နေဇာမင်းကြီးကဒီအချက်5ချက်အပြင်ပြည့်စုံတဲ့ဣသေလလူငယ်တွေကိုသူ့ရဲ့တိုင်းနိုင်ငံတည်ဆောက်တဲ့နေရာမှာပါဝင်စေခြင်းနဲ့ဆိုတာကိုကျွန်တော်ကတွေ့လို့ရပါတယ်အပိုက်ငယ်9မှာဒီတင်စေတဲ့လူတွေကိုတဲ့ဘ
Buero ma junto asane di sabi ko ne dime baby kama troko tenam beba so be kama popia beta bare. But in hit don't need long chui be mad a muro ko tanya made. So don't need beat on a balo amales no 2 ye join in by ma Babylon time PG ko titemaka taya wa pure potako truka kuni pampoya me so be kama popia beta bare. အဲ့ဒါကြောင့်ပဲဒီထဲမှာလဲဒန်ရီလာနဲ့သူ့တငယ်ချင်းတွေပါတယ်ဆိုတော့အားလုံးကတီးပြီးသားပဲဖြစ်ပါတယ်အပိုက်ငယ်ရှစ်မှာကြည့်အောင်အဲ့ခါမှာဒန်ရီလာကဘယ်လိုပြောတယ်လဲဆိုရင်ဘွဲတော်မှကျွန်းတော်အစာနဲ့တောက်เสียစပြည့်ရီကိုမတောက်မစားပဲရှောင်နေတဲ့မိမိကိုမညစ်ညူးစေခြင်းအကြောင်းမိမဆိုးအုပ်ကိုအခွင့်တောင်းနေတဲ့ဒီဒန်ရီလာလေးရဲ့အသက်တာဒီမှာအပိုက်ငယ်ရှစ်မှာအရင်ပဲချစ်စရာကောင်းပါတယ်ဘာလို့သူ့ရဲ့ရွေးချယ်မှုကိုကြည့်ပါသူလူငယ်လေးဖြစ်တဲ့အခါမှာတထေးသားဖြစ်တဲ့အခါမှာမင်းမျိုးမင်းတွေဖြစ်တဲ့အခါမှာစဉ်းစားကြည့်ပါသူစားတဲ့အရာကနေတဲ့အသားငါစိုက်တာသူစားလို့ရပေမဲ့လည်းပဲပွဲတော်ကနေရောက်လာမဲ့အသားငါနဲ့စပစ်ရည်ဒီကိုသူကရှောင်ပြီးမှဒီဟာကိုမစားဘူးတဲ့ဘာလို့ဆိုမိမိကိုမညစ်ညူးပဲနဲ့နော်နေထိုင်ဖို့အတွက်ကိုသူရွေးချယ်တာကိုကျွန်တော်ကတွေ့လို့ရတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာမှာလည်းပဲပြန်ပြီးခါမှဆင်ခြင်စေခြင်းနဲ့ကျွန်တော်တို့စားတောက်တဲ့အရာတွေကနော်ကျွန်တော်တို့ခန္ဓာကိုယ်ညစ်ညူးစေသောအရာတွေဖြစ်သလားပြန်ပြီးခါမှဆင်ခြင်ဖို့သိအရေးကြီးပါတယ်စားတောက်တဲ့အရာတွေကငရဲကြမလို့ကျွန်တော်မပြောလို့ပါဘူးဒါပေမဲ့ဖခင်ရဲ့နောက်တော်ကိုလိုက်တဲ့ဖခင်ရဲ့သားသမီးတွေအတွက်ကတန်ရှင်းတဲ့အသက်တာကျွန်တော်တို့ကရွေးချယ်တတ်တဲ့ဖခင်ရဲ့သားသမီးတွေဖြစ်ဖို့အရေးကြီးပါတယ်ဥပမာစာဒါတို့ကိုင်းရာတို့နော်အရက်တို့ဘီယာတို့ကျွန်တော်အဲ့ဒါဒီတောက်တိုင်းနဲ့ငရဲကြမလို့တော့ကျွန်တော်မပြောပါဘူးဒါပေမဲ့ယုံကြည်သူတယောက်ဖြစ်တော့ဒီအရာတွေကိုသူကရှောင်လွှဲနိုင်မလို့တော့ကျွန်တော်ယုံကြည်တယ်ဘာဖြစ်လဲဆိုရင်ဂျိုးစားဖို့လည်းလိုအပ်တယ်ကျွန်တော်ဒီအသက်တာအဖြစ်မတက်နိုင်ပါဘူးတန်ရှင်းသောဝိညာဉ်တော်ဖခင်ရဲ့မအစချင်းအဖြစ်ဒီအရာတွေကိုကျွန်တော်ကြော်လွှားနိုင်မှာပါအဲ့တော့ကျွန်တော်စိတ်မှန်တဲ့ဖခင်ရဲ့သားသမီးဒီဒန်ယေလကဲ့သို့ရွေးချယ်တတ်သောဖခင်ရဲ့သားသမီးတွေဖြစ်ဖို့တည်အရေးကြီးပါတယ်ဒန်ယေလဟာလက်ညှိုးညွှန်ရာရေဖြစ်စေနိုင်တဲ့တထေးသားပါဒါပေမဲ့သူရွေးချယ်တဲ့အရာကဘာလဲဆိုတော့ကိုဖခင်ရဲ့ရှေ့မှာမညစ်ညူးစေခြင်းတဲ့အတွက်ကြောင့်သူကဘသူ့ကိုသွားတွေ့တယ်လဲဆိုမိမအုပ်စုနော်ဒီသူ့ကိုသွားတွေ့တယ်ဆိုတာကိုကျွန်တော်တို့ကတွေ့လို့ရတယ်အပိုက်ငယ်ကိုမှကြည့်အောင်ဖခင်သခင်ပြုပြင်တော်မူသောအဖြစ်နဲ့မိမဆိုးအုပ်တီလဲနော်ဒီဒန်ယေလကိုအလွန်ချစ်တနာတယ်ဆိုပြီးခါမှအပိုက်ငယ်ကိုမှဖော်ပြပေးထားပါတယ်ဆုတောင်းတော်သူကိုနော်မိမအုပ်ဆိုးကအယမ်းမချစ်တယ်ဆိုတာကိုကျွန်တော်တွေ့လို့ရတယ်အပိုက်ငယ်7နဲ့7မှာကြည့်အောင်ဒါဆုတောင်းတော်သူကဒန်ယေလကိုပြောတာနော်ဆုတောင်းတော်ဒန်ယေလကတဲ့ကျွန်ုပ်တို့စားเสียဖို့ဟင်းသီးဟင်းရွက်နဲ့ရေကိုသာပေးပါကြည့်ပါသူရွေးချယ်တာစပစ်ရေတို့ဝိုင်တို့နော်နောက်ပြီးခါမှအသားငါးတွေကိုသူမရွေးချယ်ဘူးသူရွေးချယ်တာကဘာလဲဆိုရင်အသီးအရွက်နဲ့တဲ့ရေကိုသာပေးပါတဲ့10ရက်ပတ်လုံးပေးပါဆိုပြီးခါမှစားတော်ကဲရှိမှတွားတောင်းတယ်စားတော်ကဲကအဲ့လိုတွားတောင်းတဲ့ခါမှာအပိုက်ငယ်14မှာစားတော်ကဲသည်ဝန်ခံ၍10ရက်စုံစမ်းလေ၏ဒါယေလပြောပါတယ်ဟင်းတီဟီရကျွန်တော်စားမယ်နောက်ပြီးရေပဲတောက်မယ်အဲ့လိုနဲ့ကျွန်တော်10ရက်အသက်ရှင်မယ်နောက်ပြီးမှဘွဲတော်ကနေကြလာတဲ့နော်စပည့်ရည်နဲ့အသားတွေကိုစားတော့သူတွေနဲ့ကျွန်တော်အသားရည်ကိုရှင်ကြည့်ပါဆိုပြီးကမှစားတော်ကဲရှင်မှာပြောတဲ့အခါမှာအဲစုံစမ်းဖို့ကိုစားတော်ကဲကအပိုက်ငယ်14မှာခွင့်ပြုတယ်ဆိုတာကိုကျွန်တော်တွေ့လို့ရတယ်အပိုက်ငယ်15မှာ10ရက်စိတ်လေးနဲ့ဘွဲတော်စားသည်သူများထက်မျက်နှာအစင်းလှ၍ဝမ်ဖြိုးလက်နေကြ၏ကြည့်ပါ10ရက်ပြည့်တဲ့နောက်မှာနော်ဒီစားတော်ကဲကတွားကြည့်လိုက်တဲ့အခါမှာဒန်ယေလနဲ့သူ့ရဲ့တငယ်ချင်းတွေကပူပြီးခါမှဘာဖြစ်လာတယ်လဲဆိုရင်ကြမ်းမာတယ်ကိုပူပြီးမှအသားရည်လှတယ်ဆိုတာကိုတွေ့လိုက်တဲ့အခါမှာဘာဖြစ်တယ်လဲဆိုရင်ဆက်လက်ပြီးခါမှဒန်ယေလတို့ကိုဟင်းသီးဟင်းရွက်နဲ့ရေနဲ့စားတော်ခွန်ကိုပြင်ဆင်ပေးတယ်ဆိုတာကိုကျွန်တော်တွေ့လို့ရတယ်ဆိုတော့ဒန်ယေလတော့တစ်ပတ်စားတာလားနှစ်ပတ်စားတာလားသုံးပတ်စားတာလားမဟုတ်ပါဘူး3နှစ်3မိုးလုံးအဲ့ဒါကိုပဲစားပြီးမှနော်သူတို့ဖျားရဲ့အလိုတော်တိုင်းရွေးချယ်တယ်ဆိုတာကိုကျွန်တော်ကတွေ့လို့ရပါတယ်အကြောင်းဒီကနေ့ဖျားကိုချစ်တဲ့ဖျားရဲ့သားသမီးတွေကျွန်တော်တို့ရွေးချယ်မှုကတိတ်ပြီးခါမှအရေးကြီးပါတယ်ဖျားကိုချစ်တဲ့ဖျားရဲ့သားသမီးတွေကရွေးချယ်တတ်ဖို့
တိတ်ပြီးခါမှအရေးကြီးတယ်ရွေးချယ်တက်မှတာတင်ကျွန်တော်ရဲ့ဘာဖြစ်မလဲဆိုရင်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ဟာမငြိမ်ညူးဘူးနောက်ပြီးခါမှဖျားရဲ့အလိုတော်တိုင်းရှောက်လန်းတတ်တဲ့ဖျားရဲ့သားသမီးတွေဖြစ်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ရဲ့ဒံယေလကဲ့သို့ရွေးချယ်တတ်တဲ့ဖျားရဲ့သားသမီးတွေဖြစ်ကြရအောင်ဒံယေလဟာတထေးသားဖြစ်ပေမဲ့သူရွေးချယ်တဲ့လမ်းကဖျားရဲ့အလိုတော်လမ်းဖြစ်တဲ့အခါမှာဖျားကကောင်းချီးပေးပါတယ်မိတ်ဆွေတင်နဲ့ကျွန်တော်ဟာလည်းပဲကောင်းမွန်စွာဒံယေလကဲ့သို့ရွေးချယ်တတ်တဲ့ဖျားရဲ့သားသမီးတွေဖြစ်ကြရအောင်လို့ဒီကနေ့တင်ခန်းစာယူတဲ့အရာလေးကိုကျွန်တော်ဝေငှချင်ပါတယ်ဆိုတော့ဒံယေလနဲ့သူ့ရဲ့အဖွဲ့ဆူတောင်းသူနဲ့သူ့ရဲ့အဖွဲ့လေးကရွေးချယ်ခြင်းအပြင်အပိုင်ငယ်ဆက်ခုမှာဖျားသခင်ကသူတို့ကိုကောင်းကြီးမင်္ဂလာပေးပါတယ်ကောင်းကြီးမင်္ဂလာကဘာလဲဆိုနံပါတ်1ထူးထူးသောသိပ္ပံအတတ်ပညာကိုပေးတယ်အထူးထူးသောเนาะဒီသိပ္ပံအတတ်ပညာကိုပေးတယ်နံပါတ်2ကထိုးထိုး၍နားလည်နိုင်သောဉာဏ်တတ္တိကိုပေးသနာတော်မူတယ်နံပါတ်3ကဒံယေလလူငယ်ကိုလည်းဗျာဒိတ်ယူပါယုံနဲ့အိမ်မက်ကိုနားလည်နိုင်သောဉာဏ်ပညာနဲ့ပြည့်စုံစေ၏လို့ဖော်ပြပေးထားပါတယ်เนาะအဲ့ဒါကြောင့်ဘာလဲဆိုတော့ဖခင်ရဲ့အလိုတော်တိုင်းသူတို့လိုက်တဲ့အခါမှာသူတို့တင်ကြားလို့ရတဲ့အရာတွေမဟုတ်ပါဘူးသူတို့တွေကကိုလေ့လာလို့ရတဲ့အရာမဟုတ်ပါဘူးဖယားရှင်ကသူတို့ကိုကောင်းကြီးပေးတဲ့အရာကအထူးထူးသောသိပ္ပံအတ္တပညာသိပ္ပံတော်ပါသေးတယ်ဆိုတော့ဒီအရာအားလုံးကိုရတာကဘာဖြစ်လဲဖယားသခင်ရဲ့လမ်းကြောင်းကိုရောက်တဲ့အခါမှာဖယားသခင်ရဲ့လမ်းကြောင်းကိုရှောက်တဲ့အခါမှာဒီကောင်းကြီးမင်္ဂလာကိုဖယားရှင်ကထည့်ပေးထားတယ်ဆိုတာကိုကျွန်တော်တို့ကတွေ့လို့ရပါတယ်အကြောင်းမိတ်ဆွေကျွန်တော်တို့တွေကလည်းပဲဖယားသခင်ရဲ့အလိုတော်အတိုင်းကျွန်တော်တို့ကရှောက်လန်းလို့ရှိရင်ဒီကောင်းကြီးမင်္ဂလာဟာဖယားရှင်ကကျွန်တော်တို့ကိုပေးမယ်ဆိုတာကိုကျွန်တော်တရားမှာတရားเนาะဒီကျွန်တော်ခွန်အားပေးချင်ပါတယ်ဒါကြောင့်မဲ့တုတ်တန်ချအခန်းကြီးတဲ့ပိုင်ငယ်ခွန်မှာထာဝရဘုရားကိုကြောက်ရွံ့ခြင်းဒီပညာရဲ့အချုပ်အခြာဖြစ်တဲ့အဲကြောင့်မဲ့ဒံယေလနဲ့သူ့တငယ်ချင်းကထာဝရဘုရားကိုကြောက်ရွံ့တဲ့အတွက်ကြောင့်ဘာဖြစ်တယ်လဲပညာရဲ့အချုပ်အခြာကိုရတယ်ကြည့်ပါကျွန်တော်ကျမ်းစာထဲမှာဘယ်သူရှိတယ်လဲနော်တုတ်တန်ကိုရေးပေးထားတဲ့ဘယ်သူလဲရှောလမုန်မင်းကြီးလောက်လောကမှာပညာရှိတယ်လို့တိတ်ရောက်မှမရှိသေးဘူးဒီပညာကိုပေးတော်သူကဘယ်လဲထာဝရဘုရားပါဒီထာဝရဘုရားကပဲဒံယေလနဲ့လူငယ်လေးတွေကိုသူကောင်းကြီးပေးထားတယ်ဆိုတာကိုကျွန်တော်တွေ့လို့ရတယ်အပိုင်ငယ်16မှာရှင်ဘရင်ဒီထိုလူလင်တို့နဲ့ဆွေးနွေးမေးမြန်းပြီးလေနဲ့ဒံယေလဟာနနိမိရှေလအာဇရိเนาะကျွန်တော်တို့ကသူ့ကဒါဣသေလသူတို့နိုင်ငံကနာမည်ပါဘာဘလုနိုင်ငံကိုရောက်တဲ့အခါမှာကျတော့ဒံယေလရှာဒရဲမေရှဲအဘေဒနေကောဆိုပြီးခါမှာနာမည်ပြောင်းသွားတဲ့လေးယောက်ဟာတဲ့တူမတူကြဘူးတဲ့သူများနဲ့မတူတဲ့ဉာဏ်ပညာရှိတယ်ဆိုပြီးခါမှာရှင်ဘုရင်မင်းကြီးနေဗုခဒ်နေဇာမင်းကြီးကတွေ့ရတယ်အဲ့ခါမှာဘုရင်ကြီးကဒီ၄ယောက်ကတော့ကျွန်တော်ရဲ့နန်းတော်မှာကျွန်တော်ကိုခါစားပါစေဆိုပြီးခါမှာသူတို့၄ယောက်လုံးကိုနန်းတော်မှာเนาะကျွန်တော်တို့ကဘာလဲဆိုရင်ထားတယ်ဆိုတာကိုကျွန်တော်တွေ့လို့ရပါတယ်အပိုင်းငယ်20မှာရှင်ဘုရင်မေးတော်မူသမျှတော့အတတ်ပညာတို့ကိုတဲ့မာကုပညာရှိဘေဒင်တတ်များနော်သူတို့ရီထက်တဲ့စေစတက်မြောက်ကြ၏ဆိုပြီးကျမ်းစာထဲမှာဖော်ပြပေးထားတယ်ဆိုတော့အခုနကျွန်တော်ပြောတဲ့ရှင်ဘုရင်မေးတော်မူသမျှကိုတဲ့နော်မာကုပညာရှိဆိုတာတိုင်းနိုင်ငံအကုန်လုံးမှာရှိတဲ့မာကုပညာရှိဘေဒင်တတ်တဲ့သူအားလုံးတနိုင်ငံလုံးမှာရှိတဲ့သူရီထက်စေစလူငယ်လေးကဉာဏ်ပညာမှာထူးချွန်နေတဲ့ဘာဖြစ်လို့လဲထာဝရဘုရားကိုကြောက်ရွံ့ခြင်းဒီပညာရဲ့ချုပ်ချာပညာကိုဘုရားကပေးလိုက်တဲ့အခါမှာ wisdom ကိုပေးလိုက်တဲ့အခါမှာဒီလူငယ်လေးဟာလူသားတွေရဲ့ဉာဏ်နဲ့တင်ယူတဲ့အရာတွေကမမီတော့ပါဘူးအဲ့ဒါကြောင့်လူငယ်လေးတွေဖြစ်ပေမဲ့လည်းပဲဘုရားရှင်ရဲ့အလိုတော်အတိုင်းရှောက်လန်းတဲ့အခါမှာရွေးချယ်မှုမှန်ကန်တဲ့အခါမှာသူတို့ရဲ့တက်တာမှာဘုရားရှင်ကဉာဏ်ပညာနဲ့ထူးဆန်းတဲ့အရာတွေပေးတဲ့အခါမှာလောကဉာဏ်ပညာထက်တာ၍စေစမကပညာတတ်တည်တဲ့ထူးချွန်နေဆိုတာကိုဘုရားရဲ့ကောင်းကြီးမင်္ဂလာကိုကျွန်တော်တွေ့လို့ရပါတယ်ဆိုတော့အဲ့မှာကျွန်တော်ကြည့်လိုက်တဲ့အခါမှာကောင်းမွန်သောရွေးချယ်မှုရှိတတ်သောဖခင်ရဲ့သားသမီးတွေဖြစ်ကြရအောင်ဆိုပြီးခါမှကျွန်တော်ထပ်လောင်းပြီးမှခွန်အားပေးချင်ပါတယ်ကြည့်ရှုသူအားလုံးပေါ်မှာဖခင်ရှင်ဆက်လက်၍ကောင်းချီးပေးပါစေကျွန်တော်တိုင်း
ကျေးဇူးတော်မြတ်ခံစားရပြီးနှွေထွေးစွာနဲ့သခင်မရလက်တော်ဝဲအပူပင်တော့ကရများကင်းဝင်လို့သခင်ရဲ့တောင်းအောင်ခုနာရပြီးကိုယ်တော်ကောင်းမြတ်သည်လုံခြုံတွေထွေးစေတဲ့သခင်ရဲ့မြတ်တာအေးမြစေတဲ့သခင်ရဲ့ဂရုဏာနေရဲ့စံတိုင်းခံစားရလိမ့်ပြီအစင်ပြေချုံမွေးစွာနေဘဝနေရတွေ့ကျေးဇူးတော်မြတ်လုံးလောက်ခဲ့ပြီကိုယ်တော်ကောင်းမြတ်သည်တိုင်းကျွန်ုပ်အားသခင်လမ်းပြမှုပါကိုယ်တော်တိုင်းကျွန်ုပ်ဘဝကျွန်ုပ်ဤကိုနာရရဲ့ကျွန်ုပ်သက်သာအခုလုံးသခင်နိုင်အနန္တိလုံခြုံတွေထွေးစေတဲ့သခင်ရဲ့မြတ်တာအေးမြစေတဲ့သခင်ရဲ့ဂရုဏာနေရဲ့စံတိုင်းခံစားရလိမ့်ပြီအစင်ပြေချုံမွေးစွာနေဘဝနေရတွေ့ကျေးဇူးတော်မြတ်လုံးလောက်ခဲ့ပြီကိုယ်တော်ကောင်းမြတ်သည်နေရမှာလူတော်တိုင်းကျွန်ုပ်အားသခင်လက်ပြမှုပါကိုယ်တော်တိုင်းကျွန်ုပ်ဘဝကျွန်ုပ်ဤကိုနာရရဲ့ကျွန်ုပ်သက်သာအခုလုံးသခင်နိုင်အနန္တိဝိညာဉ်တော်လက်ပြဘဝသက်သာနေရမှာတိုင်းကျွန်ုပ်အားသခင်လက်ပြမှုပါကိုယ်တော်ကကျွန်ုပ်ဘဝကျွန်ုပ်ဤကိုနာရရဲ့ကျွန်ုပ်သက်သာတစ်ခုလုံးသခင်နိုင်အနန္တိကျွန်ုပ်သက်သာ